อาเลวมีลาวาจมาดีนี่มาเมียวปีชินเนี่ยจ้าวยาลีอารออันนู้ดมีดีอันนี้เนี่ยไม่มาโกนนักขันตาดีเมลูนูที่กางลีดีเมลีเนี่ยตัวจ้าวมูลูสิ่งหนึ่งเดียร์เลยพอเนาะอะไรบ้าเจ้าพี่ตาเลยสุราลีเนี่ยปัตตาปีรวมเมียวปีชินาเวพี่ป้าเลยจมารู้อันนู้ดมีดีมาสุรุสิฮอร์โมนเชนเจฮอร์โมนอัพยาวเลยก้าเช่นเนี่ยนับเชื่อตัวจ้าวมูลูจมารู้ขนาดกว่านี้บีรอเมลันเนต้าสุราโอทุบีบาร์เลยไอ้ที่เมลันเนต้าเนี่ยเลยสุรุสิฮีดีลูมิวจมารู้อตาดิอตวยไม้อตาลีดิเมดาမျိုးนี่ရှိတယ်ဘောเนาะတချို့ဆိုလို့ရှိရင်ဂျိုင်းနေမဲသွားတယ်တချို့ဆိုရင်ကုတ်ကြီးတွေမဲတယ်เนาะပြီးတော့ဆိုလို့ရှိရင်ဒီမဲမကိုနှခမ်းသားတွေမဲတာတွေရှိတယ်နှုတ်သီးကောင်းလေးတွေမဲတာတွေရှိတယ်ဘောเนาะအဲ့လိုမျိုးဖြစ်တဲ့အခါမှာကျမတို့ကဖြက်လန်းနီးတွေသုံးပြီးတော့ဒီအရာတွေပြန်ဖြူအောင်ဒီအရာတွေပန်းရောင်တန်းအောင်လို့ဖြက်လန်းနီးတွေလုံးဝမသုံးပါနဲ့ဒါကကျမတို့ဟော်မုန်းပုံမှန်ပြန်ဖြစ်သွားပြီးဘဲလန်းညီသွားပြီးဆိုလို့ရှိရင်သူ့အလိုလိုနေနဲ့ပြန်ပြီးတော့ကောင်းသွားမှာဖြစ်ပါတယ်မိမက်ကိုကျမရဲ့အတွက်လိုက်လို့တင်းနေအချက်၅ချက်ကိုပြောပြပေးချင်တာပဲဖြစ်ပါတယ်ပထမအဆုံးတစ်ချက်အနေနဲ့ကတော့ကျမတို့မိမက်ကိုပို့ကျမတို့ရေနွေးကြသိန်းထားလေးနဲ့ဆေးပြတာမျိုးလေးလုပ်ပေးဖို့ပါဒါလေးကိုတော့တစ်နေ့မှတစ်ချိန်လောက်ခလေးပဲလုပ်ပေးပါပြီးတော့ရင်မိမက်ကိုတန့်စေစေးကြီးတွေကိုလည်းလူလာထပ်ပို့ပြီးတော့မသုံးမိဖို့အတွက်ကိုလည်းတတိပေးချင်ပါတယ်နောက်ထပ်နံပါတ်၄တစ်ချက်ကတော့ဗာလဲဆိုလို့ရှိရင်မိမက်ကိုကြွတာလေးကျမဖို့အတွက်တင်မဆုံကြွတာလေးကျမဖို့အတွက်လေးချိန်ခံလေးပြီးလုပ်ပေးပါပြီးသွားလို့ရှိရင်တော့နောက်ထပ်နံပါတ်3အချက်နေနေရကြတော့ကျမတို့ထိုင်တဲ့အခါမှာခြေထောက်တစ်ခုပေါ်တစ်ခုဆင့်ပြီးတော့ထိုင်တာမျိုးကိုအကြာကြီးမလုပ်ပါနဲ့အဲ့ဒါကမိမကိုကြွတာလေးဖိထားတဲ့လိုမျိုးဖြစ်ပြီးတော့မိမကိုကျမကြီးကိုလည်းထိခိုက်စေနိုင်ပါတယ်နောက်ထပ်နံပါတ်4တစ်ချက်ကတော့ဗာလဲဆိုလို့ရှိရင်ကျမတို့အတွင်းခံပေါင်းမိတွေကိုကြက်ကြက်ကြီးတွေလုံးဝမွတ်ပါနဲ့ချောင်းချောင်းချီချီလေးတွေဝတ်ပါအတွင်းခံကိုအမြဲတမ်းဝတ်ထားရတာကြက်ကြက်ကြီးတွေဝတ်ပါများရင်လည်းမိမကိုကျမအဲ့တော့ကိုမကောင်းပါဘူးเนาะနံပါတ်၄တစ်ချက်ကတော့မိမကိုကနေပြီးတော့ကျမတို့ပုံမှန်မဟုတ်တဲ့အနံ့အနီးပုံမှန်မဟုတ်တဲ့အရေးတွေဆင်းနေဆိုလို့ရှိရင်တော့စီယုံစီကန်းပြဖို့အတွက်ကိုမမေ့ပါနဲ့ကျမတို့အဲ့လိုကလေးမဖြစ်ဘူးကာကွယ်ခြင်းနဲ့ဆိုလို့ရှိရင်တော့ plus 5ထုတ်တဲ့ဟာဘယ်ချီလီတုံးလို့ရပါတယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်